明了吧？大家好，我们一起看一下 HSK 标准教程3级的第19课的主语。库切马 HSK Level 3页 Grammar No 古记面，题目就是趋向做 direction， 辅语做 complements，direction ပြတဲ့အဖြစ်ပုတ်ပေါ့နော်ပြောမယ်ဆိုရင်နော်辅语的引申义ဆိုတာ引申义ဆိုတော့အဓိပ္ပာယ်တိုးချဲ့တဲ့ပုံစံပေါ့နော် direction ကိုပြတယ် complement ရဲ့အဓိပ္ပာယ်ကိုတိုးချဲ့တဲ့ဟာကိုလေ့လာမယ်汉语中这个啥的嘛的趋向说的 direction 辅语 complements 我的用在马东家的动词和形容词的后面然后 verb 呢 adjective ရဲ့နောက်မှာတုံးကြတယ်တဲ့还可以ရသေးတယ်表达是表示ဆိုပြတာတယ်其他的意义တခြားအဓိပ္ပာယ်ကိုလည်းဖော်ပြပါတယ်တဲ့动词加出来 verb ကို出来ပေါင်းမယ်ဆိုရင်တဲ့表示ဆိုပြတာတယ်从ဆိုတာမှဝူဆိုတာမရှိတာကနေပြီးတော့တောက်ယုံဆိုတာမရှိတာကနေရှိတယ်ဆိုတာကိုပြတယ်တဲ့养生ဆိုတာတော့养生新事物ဆိုတော့တစ်ပေါ့နော်အတစ်ကိစ္စရဲ့အတစ်ကိုအထူးတလဲပြောချင်တာဖြစ်ပါတယ်တဲ့例如 example ပြောမယ်ဆိုရင်နော်这个字你能写出来吗你ရေးနိုင်လား你ရေးထွက်လာနိုင်လားလို့ပြောတာ这个字ဒီရဲ့စကားလုံးကို你能写出来吗你ရေးထွက်လာနိုင်လားပေါ့နော်朋友想出来一个汉语的好办法တဲ့朋友တငယ်ချင်းနေရတဲ့想ဆိုတာစဉ်းစားတာ想出来ဆိုတာစဉ်းစားပြီးတော့ထွက်လာတယ်一个汉语的好办法တရုတ်စာရဲ့ကောင်းတဲ့နီလန်းတစ်ခုကိုသူတို့စဉ်းစားပြီးမှထွက်လာတယ်ပေါ့နော်你画的真快နင်ဆွဲတာတကယ်မြန်တယ်一会就画出来了ခဏဆိုရင်ပဲဆွဲတာထွက်လာပြီပေါ့ဆွဲလို့ပြီးပြီပေါ့နော်အဲ့လိုပြောချင်တာ照片我选了几张洗出来了ဆိုတော့照片ဓာတ်ပုံကိုတဲ့我想ငါဥဆုံး我选了ဆိုတော့我选了ဆိုငါရွေးလာတယ်几张ဆိုပုံအနေငယ်洗出来ဆိုဆေးထွက်လာတာဆိုတော့ရင်ခက်ကပုံထုတ်တယ်လို့မျိုးဟာကိုပြောချင်တာတက်ပြားတွေပါတွေလေဆေးရတယ်အဲ့ကိုပြောချင်တာเนาะ动词 verb ကိုတဲ့ကြားပေါင်းထည့်လိုက်မယ်出来ပေါင်းထည့်လိုက်မယ်ဆိုလို့ရှိရင်တဲ့ရဲ表示လဲပဲဖော်ပြလို့ရတယ်分辨ဆိုတာခွဲခြားတာဘာခွဲခြားလဲဆိုတော့识别ဆိုတာအတိပေါ့နော်သိစေတာကိုခွဲခြားတာ从ကမှ从ဆိုတာမှဘယ်ကနေလဲဆိုလို့ရှိရင်ရင်ဆိုတာလေပြောမယ်ဆိုရင် height လောက်ထားတာကိုပြောတာเนาะ营造想的意思ဆိုတော့ပုံထားတာကနေပြီးတော့ရှမ်းဆိုတာတိတိတာတာပေါ်လွင်လာတာအဲ့တော့ပုံထားတာကနေပေါ်လာတယ်ဆိုတဲ့အတိတ်ပဲကိုပြောချင်တာပါတဲ့例如 example ပြောမယ်ဆိုရင်你听出来了吗这是谁的声音နင်နားထောင်ပြီးတော့ထွက်လာပြီလားနင်နားထောင်လို့ဘယ်သူလဲဆိုတာကိုသိပြီလားပေါ့ဒါဘယ်သူရဲ့အတန်လဲဆိုတော့နင်သိပြီလားနင်နားထောင်ကြည့်တာအဲ့လိုမေးတာเนาะ我看出来了ဆိုတော့ငါကြည့်ပြီးတော့ထွက်လာပြီ这个是2年级的那个女孩子ဒါကတော့နှစ်သားကကိုရဲ့ကောင်မလေးပေါ့နော်我喝不出来这2杯咖啡有什么不一样的我喝不出来ဆိုတော့တောက်ပြီးတော့မှထွက်မလာဘူးတောက်ပြီးတော့မထွက်လာဘူးဆိုတော့ဘာလို့လဲဆိုတော့这2杯有什么不一样ဆိုတော့ဒီ coffee နှစ်ခွက်ရဲ့မတူညီမှုပေါ့နော်ကွာဟမှုကဘာလဲဆိုတော့ငါတောက်ကြည့်ပြီးမှထွက်မလာဘူးတဲ့你没看出来吗ဆိုနင်ကြည့်ပြီးတော့မထွက်ဘူးလားတဲ့他是小干啊သူက小干လေးပေါ့နော်အရင်ကမတိတာနေတာနေတိတာလာတယ်ဆိုတဲ့ပုံစံလေးတွေကိုပြချင်တဲ့အခါမှာလဲ动词加出来နဲ့သုံးပါတယ်နော်一些形容词一些အချို့形容词ဆိုတာ adjective အချို့တော့ adjective 或者动词 adjective ဒါမှမဟုတ်ရှင် verb တွေကိုတဲ့ကြားပေါင်းထည့်လိုက်တယ်下来ဆိုတာဆင်းလာသည်ဆိုတဲ့စကားလုံးလေးကိုပေါင်းထည့်လိုက်တယ်ဆိုရင်တဲ့表示ပြတာတယ်တဲ့ယုံ动到静动ဆိုတာလေ action ဖြစ်နေတာနော်လှုပ်ရှားနေတာပေါ့အဲ့ဒါနေပြီးတော့တဲ့တောက်ကျင့်ဆိုတာတော့ငြိမ်သက်သွားတာတိတ်ဆိတ်သွားတာကိုပြောတာလှုပ်ရှားနေတာကနေငြိမ်သက်သွားတယ်ပေါ့နော်有强到弱强ဆိုတာလေရင့်မာတာရင့်တာပေါ့မာတာကိုပြောတာအဲ့ရနေပြီးတော့တောက်ရောက်သွားတယ် raw ဆိုတာပျော့ပြောင်းသွားတယ်မာတာကနေပျော့ပြောင်းသွားတယ်ပေါ့အဲ့လိုအသေးပဲတွေပါတဲ့下来包ထည့်လိုက်မယ်ဆိုရင်တော့เนาะ快到慢慢等变化快မြန်တာကနေပြီးတော့မှမြန်တာကနေပြီးတော့慢နေတာအဖြစ်ကို
变化ပြောင်းလဲသွားတယ်အဲ့လိုပြောင်းလဲသွားတယ်ဆိုတဲ့အတိတ်ပဲတွေဖြစ်ပါတယ်တဲ့例如 example ပြောမယ်ဆိုရင်第九前边的车အရှိဘက်ကကားက越开越慢ဆိုမောင်းလေနေလေ停下来了ရက်လိုက်ပြီဆဆမောင်းနေတာလေရက်သွားတယ်ပေါ့နော်天黑下来了ဆိုမိုးတွေမှောင်လာပြီတဲ့孩子们要回家了ကလေးတွေအိမ်ပြန်ရတော့မယ်နော်我真希望时间能慢下来ဆို我真希望ငါတကယ်ကိုမျှော်လင့်နေ时间能အချိန်ငါတဲ့慢下来ဆိုနေလာလိမ့်မယ်လို့ငါမျှော်လင့်နေပေါ့နော်不要过得那么快的အဲ့လောက်ကြီးအချိန်ကုန်တာမြန်မယ်လို့မမြန်ဘူးလို့တော့ငါထင်တာပဲပေါ့နော်ငါမျှော်လင့်တာပဲပေါ့只要他爸爸水小鸟叫只要说别他爸爸叫都哎呀别个我个里有可用没他马上都要吃钱就安静下来是吧被谁抓的不喏啊啥个湖里你嘛对抓啦အဲ့လိုမျိုးတခုခုဖြစ်နေတာနေမှာရပ်တန့်သွားတာကြတော့下来နဲ့တော့ပြီးတော့အရင်ကတိတ်မှမပေါ်လွင်တာနေပေါ်လွင်လာတယ်ဆိုရင်တော့ဟိုအပေါ်မှာပြောခဲ့တဲ့出来လို့起来လို့ထဲလိုက်ရင်အဆင်ပြေမယ်动词嘛的起来帮ထည့်မယ်နောက်တစ်ခုอ่ะเนาะ起来帮ထည့်မယ်ဆိုလို့ရှိရင်เนาะတဲ့表示ပြတာတယ်တဲ့回忆ဆိုတာအမတ်တရပေါ့အမတ်ရတာဟာ有了结果အမတ်ရတာကနေပြီးတော့မှ result ထွက်လာတယ်ပေါ့เนาะမှတ်မိတာကနေပြီးတော့အဖြေထွက်လာတယ် result ထွက်လာတယ်ဆိုတာကိုပြောချင်တာပါတဲ့例如 example ပြောမယ်ဆိုရင်เนาะ你记起来我是谁了妈的你记起来说你မှတ်မိလာပြီလားငါဘယ်သူလဲဆိုတာကို你မှတ်မိလာပြီလားတဲ့你能想起来那是什么时候的事吗တဲ့你နိုင်မလား想起来ဆိုစဉ်းစားပြီးတော့ထွက်လာနိုင်မလား那是什么时候的事ဟိုကဘယ်အချိန်လုံးကကိစ္စရက်လဲဆိုတာကိုနင်စဉ်းစားပြီးမှထွက်လာပြီလားတဲ့对不起တောင်းပန်ပါတယ်တဲ့我想不起来那个名字了ငါဟိုရဲ့နာမည်ကိုစဉ်းစားပြီးတော့မှမထွက်လာတော့ဘူးတဲ့我想起来了他小时候像个男孩子ငါစဉ်းစားပြီးထွက်လာပြီ तू ကငယ်ငယ်တုန်းကကောင်လေးတစ်ယောက်လိုပဲပေါ့နော်继续看上去是吧记ရတာ与နဲ့看起来记ရတာဒီနှစ်ကလုံးကတဲ့差不多အတိတ်ပဲကတော့တိတ်မကွာဘူးတဲ့意思是အတိတ်ပဲကတော့通过ကျော်လွန်ဒီ看记ပြီးတော့ကျော်လွန်နေဆိုတာပဲပြောချင်တာပါပဲတဲ့对啊ကို某一个地方ဆိုတော့某一个方面ဆိုတော့အပိုင်းတစ်ခုခုကိုကျင့်ရှင်ဆိုတာကျင်းပတဲ့估计ဆိုတာအစီအစဉ်အစီအစဉ်တစ်ခုကိုကျင်းပတဲ့အစိတ်အပိုင်းတစ်ခုကိုပြောချင်တာပေါ့နော်评价ဆိုတာတော့ဒီလိုပုံမှန်အားဖြင့်ပေါ့နော်ပုံမှန်ဒီလိုရေပူရအားဖြင့်ပေါ့ကြည့်တာပေါ့နော်看上去看起来ဆိုတာသူ့ရဲ့အဓိပ္ပာယ်ကတော့အတူတူပါပဲ把头发放在耳朵的后边可以使脸看上去看起来漂亮一些ကြည့်ရလို့ရှိရင်သူကပြောမယ်ဆိုရင်နော်သူ့ရဲ့တစ်ခုတော့အစိတ်အပိုင်းကိုကြည့်တာပါပဲနော်အဲ့ရဲ့ပုံစံအဲ့ရဲ့အဓိပ္ပာယ်ကိုပဲ是吧？他今天穿蓝西服，看上去像40多岁。都ဒီနေ့ဝတ်ထားတာအနောက်တိုင်းဝတ်စုံအပြောက်ကိုဝတ်ထားတာကတဲ့40အသက်40ကျော်လို့ပဲတဲ့这是你做的饭吗ဒါနင်လုပ်တဲ့ထမင်းလားနေချက်တဲ့ထမင်းလား看起来很好吃的ကြည့်ရတာတော့စားကောင်းမဲ့ပုံပဲ看起来很好吃ကြည့်ရတာစားကောင်းမဲ့ပုံပဲ他今天一句话也没说တူတင်တဲ့စကားတခွန်းတော့မပြောဘူး一句话စကားတခွန်းရဲလဲပဲ没说မပြောဘူး看起来ကြည့်ရတာ有点不高兴နည်းနည်းမပြောဘူးထင်တယ်တဲ့ဒါလာလို့ဒါတွေအားလုံးရှင်းပြပြီဆိုတော့ဒါတွေနားလည်မယ်ထင်ပါတယ်လျှံရေးလျှံနေတော့ကိုပါကိုလှုပ်ထားပါ第二က学ဆိုတာဖြစ်စေတာကြောက်ဆိုတာဒီဟာလေကြောက်တို့让တို့ဒီဟာတွေအားလုံးကိုတပြိုင်နက်တည်းလေ့လာမယ်ကြောက်ဆိုတာတကယ်တမ်းသူကသူတီးတန့်သုံးမယ်ဆိုရင်တော့ခေါ်တာပေါ့နော်让ကလည်းဖြစ်စေတာပါပဲဒီစကားလုံးလေးတွေကိုတစ်ချက်ကြည့်မယ်汉语中တရုတ်စာထဲမှာ用သုံးတယ်တဲ့学တို့ကြောက်တို့让တို့ကိုတဲ့ဟုတ်အနောက်ဘက်မှာ搭配ဆိုတာလေတွဲတာ将语表示ဆိုတာပြတာတယ်表示ဆိုတာပြတာတယ်
知识的意思，知识的意思说张英武这个表面上呢，讲说了先比嘛不喏，得变那天，哈喽，加大进来对白吧的，三个说东古，三个词说 idea 这个龙东龙叶，基本上母音情感。意思对白啊，山头都泥巴嘞，第这个龙东龙叶，木拉对白里了咯，都泥巴嘞的。是我嘞常有书面语说，是说的这个龙啊，加入的，那杀山嘞的，教书的这个龙啊，罗常有语空语，教书的这个龙啊，加入那杀山嘞，是说的这个龙啊，加入杀山嘛嘞，例如 exam 表面上孬的，读书使我快乐。စာအုပ်ဖတ်တာကငါ့ကိုပျော်ရွှင်စေတယ်။ဒါကြောင့်စကလုံးစာအနေနဲ့ပြောမယ်ဆိုရင်တော့读书使我快乐။ဒါတော့ကိုကတော့စကားဆန်ဆန်ပြောချင်တယ်ဆိုရင်တော့读书叫我快乐，让我快乐ဒီလိုပြောလို့ရမယ်။ဒါလေးတွေကိုတစ်ချက်တစ်ခါတည်းကိုယ့်ကိုစဉ်းစားပါနော်။ဒီမှာပြောစရာတွေကိုအားလုံးတစ်ခုမှကြံပြောထားပြီးတယ်။ကိုဒီဘယ်နေရာမှာဘယ်လိုတွားပြီးအသုံးချလို့ရလဲဆိုတာရောပါစဉ်းစားပြီးတော့မှအသုံးချတာပို့ပြီးတော့မှတတ်တာမြန်ပါတယ်နော်။考试ဆိုတာစာမေးပွဲဖြေတာကတဲ့让我很紧张ငါ့ကိုအရန်စိတ်လှုပ်ရှားစေတယ်။穿运动服တဲ့阿克萨恩就我大个让他给年轻度不表嘛，眼缘努表示吧的不。第四，我想快点把照片发给大家，叫朋友们也高兴高兴。我想皮今呢快点上面把照片他帮我发给大家阿龙五，宝贝进来不？叫朋友们高兴高兴，大家进入来表现事情嘞，让朋友们高兴高兴，叫朋友们高兴高興，路東路下嚟所以呢，哪里比他媽咧練你咯，掛個路他們。ဒီဗီဒီယိုဒီမိတ်ဆွေတို့အတွက်ကြိုးရှိရလို့ဆိုရင်တော့ subscribe လေးလုပ်ခဲ့ပါအောင်နော်။လျန့်ရှိ exercise ကိုဆက်မှကြည့်မယ်။朗读ဆိုတာဖတ်ပါတဲ့ရှားလေး短语和句子အောက်မှာပေးထားတဲ့ phrase နဲ့ sentence ကိုဖတ်ပါ။短ဆိုတာတူတာ很短ဆိုအရန်တူတာ။短头发ဆိုတာသပင်တူတာ။短ဟုတ်တယ်သူငယ်ငယ်တုန်းက喜欢ဆိုတာကြိုက်နေတတ်တယ်短头发ဆိုတာသပင်အတူသူကငယ်ငယ်တုန်းကသပင်အတူပဲကြိုက်တယ်တဲ့လမ်းဆိုတဲ့အပြာနော်လမ်း色ဆိုရင်တော့အပြာရလမ်း襯衫ဆိုရင်တော့ T-shirt အပြာ天很冷说高给啊人假的他今天穿蓝西服说多脑袋无手假我他的看上去像40多岁但理解着路呗的过说着了呢过生日说没有票单啦过节所以呢不会有票单啦过周末所以呢阿拉也股票单啦他刚过完1岁生日时候都可那边做票的不票比的不喏表面上喏但那比没你不床说累一条床对吧条喏一条床说累的很坐床说累不嘛太难累死的坐上说床上说累不嘛我坐在床上一边看黄河一边照上说我个累不嘛太比嘛得怕嘛咯你话咩古记比嘛得怕嘛咯得不压你呗不喏经过啥了交了呢经过超市交了哪路票单哪路票了呀嘞经过超市所supermarket 股票少的不喏经过图书馆所以呢的 library 股票久了票少的经过一条河所以咪股票的一路上经过了很多地方所以德兰路马你压力多များများ股票久嘞不办公室都可以你们自己做了汉字有几枚旧字和新字呢旧字说嘎来啥好呢新字这个龙对读读上面的词语选字对读怕把的上面的词语奥马贝塔命令我怕把上说现在把形成的说对不起来的词是什么意思对不起来的命令把对别的说了我把现在把以前说应该娘啊你前年说么呢去年谁呢那呢前年呢走路说票单啦经过交了路过说蓝票的路过蓝票的运动嘎呀衣服说 NG 运动服说嘎呀露的 NG以前
年前年走路经过路过运动衣服运动服以前年前年走路经过路过运动衣服运动服